မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ DVB ရုပ်မြင့်သင်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံရဲ့ပဋိပက္ခဟာအာဆီယံအဖွဲ့အစည်းအတွက်ကင်တွယ်ဖြည့်ရှင်းဖို့ခက်ခဲတဲ့ပြဿနာတစ်ရပ်ဖြစ်ခဲ့ပြီးတိုက်ပွဲတွေပြင်းထန်နေတာနဲ့အတူပြည်လဲအောင်ဖြည့်ရှင်းဖို့အတွက်တိုးတက်မှုအနည်းငယ်ပဲလုပ်နိုင်တယ်လို့ဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ကပြောကြားလိုက်ပါတယ်တနင်္လာနေ့ကအမေရိကန်ပြည်ထောင်စုဟာဝိုင်ယီမှာ Asia Pacific လုံခြုံရေးလေ့လာမှုစင်တာ APCSS ကစီစဉ်တဲ့ကျင်းပတဲ့ Forum တစ်ခုမှာတက်ရောက်ပြောကြားလိုက်တာဖြစ်ပါတယ်။မြန်မာအရေးကိုအာဆီယံကတန်ထိုင်တန်ချမှတ်လှုပ်ဆောင်နေပေမဲ့ပြည်ထနာဟာလူသားချင်းစာနာမှုဆိုင်ရာတက်ရောက်မှုတွေအပါအဝင်ရှုပ်ထွေးတယ်လို့သမ္မတမာကော့စ်ကပြောပါတယ်။မြန်မာပြည်ထနာကိုကင်တွယ်ဖြည့်ရှင်းဖို့အာဆီယံအတွက်တွန်းအားအကြီးအကျယ်ရှိနေပေမဲ့အရန်ကိုခက်ခဲတဲ့ပြည်ထနာဖြစ်တယ်လို့မာကော့စ်ကပြောပါတယ်။လက်ရှိမြန်မာပြည်မှာပုံမတိုးပွားလာနေတဲ့စစ်ပွဲတွေကိုရင်းညွှန်းပြီးသမ္မတမာကော့စ်ကသုံးသပ်ရမှာမြန်မာဆက်အာဏာရှင်အနေနဲ့သူ့ရဲ့စစ်တပ်ထင်မှားတောင်ထောက်ခံမှုဆုံးရှုံးနေပြီဖြစ်တယ်လို့ပြောပါရယ်ဖိလစ်ပိုင်နိုင်ငံအနေနဲ့လာမယ့်2026မှာအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်မြန်မာနိုင်ငံအစားတာဝန်ယူဆောင်ရွက်ဖို့ရှိနေပါတယ်ရှင်မြန်မာနိုင်ငံကနေအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်ကဗိုလ်မှူးတစ်ယောက်နဲ့ဗိုလ်ကြီးတစ်ယောက်အပါအဝင်တပ်ဖွဲ့ဝင်29ယောက်ကို3ရက်အကြာမှာသက်ဆိုင်ရာအိန္ဒိယအာဏာပိုင်တွေကမြန်မာနိုင်ငံကိုပြန်ပို့လိုက်ပြီလို့ The Statement သတင်းမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့သတင်းဘက်ကချင်းပြည်နယ်ဖလန်းမြို့နယ်တီဘွာကျေးရွာကတီဘွာစစ်ကောင်စီတပ်စခန်းကိုချင်းမျိုးသားကာကွယ်ရေးတပ် CNDF နဲ့တော်လှန်ရေးတပ်ဖွဲ့တွေကတင်ပိုက်ပြီးတဲ့နောက်အဲ့ဒီစစ်ကောင်စီတပ်သားတွေဟာမီဇိုရန်ပြည်နယ်ထဲကိုနိုဝင်ဘာလ16ရက်နေ့မှာစခန်းစွန့်ခွာထွက်ပြေးခဲ့ကြတာပါ။သူတို့ကိုအိန္ဒိယလေတပ်ရဟယင်20နဲ့မီဇိုရန်ပြည်နယ်ကနေမိုရေးမြို့ကိုပို့ဆောင်ပြီးတဲ့နောက်မှာမြန်မာစစ်အာဏာပိုင်တွေစီလွှဲအပ်လိုက်တယ်လို့အိန္ဒိယတာဝန်ရှိသူတွေကပြောပါတယ်ရှင်။စစ်အာဏာရှင်စန့်ကျင်ရေးတပ်ဖွဲ့တွေရဲ့အကြီးမားဆုံးတိုက်ခိုက်မှုကိုရင်ဆိုင်နေရတဲ့မြန်မာစစ်ကောင်စီဟာအဆုံးဖြတ်တိုက်ပွဲတွေကိုရင်ဆိုင်နေရပြီဖြစ်ကြောင်းနိုင်ငံကလေ့လာသူတွေကသုံးသပ်ကြပါတယ်။ဒီသတင်းကိုတော့ဟန်နာပေးပို့ထားတာပါရှင်။နေပေါင်းများစွာအတွင်ပထမဆုံးအကြိမ်အဖြစ်စစ်အာဏာရှင်စန့်ကျင်ရေးတပ်ဖွဲ့တွေရဲ့အကြီးမားဆုံးတိုက်ခိုက်မှုကိုရင်ဆိုင်နေရတဲ့မြန်မာစစ်ကောင်စီဟာအစိုးရဖြတ်တိုက်ပွဲတွေကိုရင်ဆိုင်နေရပြီဖြစ်ကြောင်းအမေရိကန်ငြိမ်းချမ်းရေးအင်စတီကျူကမြန်မာနိုင်ငံဆိုင်ရာဘာမာပရိုဂရမ်ဒါရိုက်တာဂျေဆန်တာဝါကနိုဝင်ဘာလ16ရက်နေ့မှာတုံ့တက်ပြောဆိုခဲ့ပါတယ်Clearly things are no longer sustainable for မြန်မာစစ်တပ်ဟာရေရှည်ရပ်တည်ဖို့မလွယ်တော့ပါဘူးဆိုတာရှင်းရှင်းလင်းလင်းမြင်နိုင်ပါတယ်ချိန်နေတစ်ခုမှာသူလက်မုတ်အုတ်ချုပ်ထားတဲ့နေမျိုးတွေတော်တော်များများကိုခွဲပြီးရမလားဒါမှမဟုတ်ရင်အဲ့ဒီထက်ပိုပြီးတော့ကိုအများကြီးလက်လျှော့ပေးရမလားတခုခုတော့တီချာတလောက်ပါပဲအဲ့ဒါကြောင့်အခုချိန်မှာမြန်မာစစ်တပ်ဟာအစုံအဖြတ်ပြည်ပခါတွေကိုရင်ဆိုင်နေရတယ်လို့ထင်ပါတယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကလည်းမြန်မာစစ်တပ်ဟာရှမ်းပြည်နယ်အရှေ့မြောက်ပိုင်း၊ကယားပြည်နယ်အရှေ့ပိုင်း၊ရခိုင်ပြည်နယ်အနောက်ပိုင်းတွေမှာလက်နက်ကင်တော်လှန်ရေးတမအမြောက်အများရဲ့တပ်ခိုက်မှုနဲ့ရင်ဆိုင်နေရကြောင်းသတင်းစာရှင်းလင်းပွဲမှာဝန်ခံထွက်ဆိုခဲ့ပါတယ်။စစ်ဘက်ဆိုင်ရာစခန်းတချို့ကလူတွေကိုဘေးလူရာရွှေ့ပြောင်းပေးခဲ့ရပြီးတော်လှန်ရေးတမတွေကစစ်စခန်းတွေပေါ်ကိုဒရုန်းတွေနဲ့ယာနဲ့ဂျီဘုံးတွေတဲချခဲ့တယ်လို့စစ်ကောင်စီပြောရေးဆိုခွင့်ရှိသူကပြောဆိုထားပါတယ်။မြန်မာစစ်တပ်ဟာတိုင်းဒေသနဲ့ကင်တွေနဲ့အခြားတော်လှန်မှုတွေကိုစေစုနှစ်ပေါင်းများစွာတိုက်ခိုက်နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့2023ခုနှစ်ဖေဖော်ဝါရီလမှာအာဏာသိမ်းပြီးနောက်မှာတော့မြို့ရွာရရက်ကဒီမိုကရေစီအရေးဘက်တော်သားတွေနဲ့ကိုပိုင်ဦးချုပ်ခွင့်ရဒေသရရှိရေးအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းဒေသနဲ့ကင်တွေဟာစုယုံပေါင်းစည်းသွားခဲ့ကြပါတယ်။အတိုဘာ29ရက်နေ့ကရှမ်းမြောက်မှာဆက်တင်လိုက်တဲ့2029စစ်စင်ရေးဟာမြန်မာစစ်တပ်အတွက်အထင်အားစီးတဲ့ရိုက်ချက်ဖြစ်စေခဲ့တယ်လို့ဒါရိုက်တာဂျေဆန်တာဝါကပြောပါတယ်။I think what's particularly significant is that a major တရုတ်မြန်မာနယ်စပ်ကအဓိကမြို့တစ်မြို့ဖြစ်တဲ့ချင်းရွှေဟော်နဲ့နောက်ထပ်မြို့ငယ်တစ်ခုဖြစ်တဲ့ကွမ်းလုံတို့ကိုတော်လိုင်းရဲ့တပ်ဖွဲ့တွေကစီးနင်းပြီးအုပ်ချုပ်ထားနိုင်ပြီဆိုတာဟာတော်တော်ကိုကြီးမားတဲ့ပြောင်းလဲမှုတစ်ခုဖြစ်ပါတယ်။အဲ့ဒီတော့မြန်မာစစ်တပ်ဟာတရုတ်နဲ့နယ်စပ်ကုန်းတွေကြီးအပေါ်မှာထိန်းချုပ်နိုင်စွာမရှိတော့ပါဘူး။ဒါဟာမြန်မာစစ်တပ်အတွက်အတော်လေးကိုထိနာစေတဲ့ရိုက်ချက်ဖြစ်ပါတယ်။ This is a devastating blow for the Myanmar army.ရှမ်းပြည်နယ်မြောက်ပိုင်းညီနာသုံးဖွဲ့အနေနဲ့2029စစ်စင်ရေးကာလ23ရက်အတွင်းစစ်ကောင်စီတပ်စခန်းအသေးအကြီးစုပေါင်း150ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီးရခိုင်ပြည်နယ်မှာလည်းတိုက်ပွဲဆတဲ့နိုဝင်ဘာ13ရက်နေ့အစလို့စစ်ကောင်စီတပ်ဟာစခန်းပေါင်း40လောက်ကိုဆွတ်လွတ်ခဲ့ရပြီလို့အေအေကပြောကြားပါရယ်။ချင်းပြည်နယ်ကတိုက်ပွဲတွေကြောင့်ပြီးခဲ့တဲ့ရက်ပိုင်းအတွင်းအိန္ဒိယထဲကိုပြေးဝင်ခွလွန်ခဲ့တဲ့ထောင်နဲ့ချီတဲ့ဒုက္ခတွေအပါအဝင်အတိုက်ခံတပ်ဖွဲ့တွေရဲ့နေမျိုးစုံမှုရရှိရေးတိုက်ပွဲတွေကြောင့်မြန်မာနိုင်ငံမှာနောက်ထပ်ဒုက္ခတွေနဲ့တိမ်လောက်အထိတိုးလာတယ်လို့ UN အုပ်ချုပ်ကထုတ်ပြန်ကြပါရယ်။ကင်းရင်ပြည်နယ်လွိုင်ကော်မြို့အခြေဆိုင်ခမာယ930တပ်ကစစ်ကောင်စီတပ်သား3ယောက်ဟာဖဲကုံ PDF နဲ့ B16C ကိုနိုဝင်ဘာလ19ရက်နေ့နေ့လယ်ပိုင်းမှာအလင်းဝင်ရောက်ခဲ့တယ်လို့ဖဲကုံ PDF C ကနေသိရပါဗျ။ကင်းရင်ပြည်နယ်မှာကင်းရင်ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဆင်နေနေတဲ့လွိုင်ကော်မြို့နဲ့ရှမ်းပြည်နယ်ဖဲကုံမြို့နယ်ဖဲကုံမိုးပြဲတကျော်မြို့သိမ်းတိုက်ပွဲတွေမှာအသက်မသေလို့တဲ့အတွက်စစ်ကောင်စီတပ်သားတွေကပြည်သူဘက်ကူးပြောင်းလာတာဖြစ်တယ်လို့ဆိုပါတယ်။
Alingwen lare sikangsi data tong yao ma MA1 tanat na le, MA4 tanat da le, sasa pisi jita cho ne, lepye bong ne pa lare dwe sungwe pia tabi gammo zwa sang shao tare lu, pegong bidea bian jai dong yin kanga biya ware. Dayen ni ne sikangsi data re bi la yin, lululele tabi tabi ata andi ema piyao ama kene lu su ta ware shen. ยังใครมีเนี่ยบุตรดังมาเป็นมีเนี่ยเจ้าหน้าเจ้าตัวเนี่ยเสียเสียมาเรียหน่วยมาลันนั่นเสียเนี่ยมันก็มาโน้มโยกเปลี่ยนเลยยาวชีลาบีเพื่อเดือดร้อนเวชิตุริสิยานิตยาวาเร่เสด็จโกเวทินตัวจะบีเปลี่ยนลาจาร์เร่ตั้งแต่ตัวเจ้าหน้าเจ้าตัวเนี่ยยาวเนี่ยสนิทเต็มโยตินะตัวจะบีเปลี่ยนลาจาร์เร่เสียเสียมาเดียต้องเสด็จอุโรฮะบุตรดังมาเป็นมีเนี่ยจาราวาหน่วยมาลันนั่นเสียเนี่ยมันก็แสดงนัยจอมมาโน้มโยกเบิกเงินส่วนเนี่ย
ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြရွာလိုက်စည်ရင်းတွေကောက်ယူပြီးသူတို့နေထိုင်ရာကြရွာရက်ွက်တွေကိုအုပ်ချုပ်ရေးမှုတွေကတာဝန်ယူပြီးပို့ဆောင်ပေးသွားမယ်လို့တာဝန်ရှိသူတွေစီကနေသိရပါတယ်ရှင်။ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်